Hello အားလုံးပဲမင်္ဂလာပါဗျာကျွန်တော်အခုဆက်ပြီးဆွေးနွေးပေးမယ့်သင်ခန်းစာတော့ Photoshop manipulation ပေါ့နော်ဘာလဲဆိုတော့ကျွန်တော်ဒီဓာတ်ပုံအပိုင်းပိုင်းလေးဆက်ပြီးတော့ဒီဘယ်လိုပြောမလဲအရင်ဆွတ်ဆောင်မှုရှိတဲ့ပုံပေါ့နော်အဲ့လိုဟာမျိုးတစ်ခုကိုကျွန်တော်ဟိုလုပ်သွားမှာပါဒီလိုပုံစံလေးပေါ့နော်ဒီမှာတိမ်လေးတွေပါမယ်ကောင်းမလေးကျွန်တော်တို့မှာထိုင်နေမယ်နေအောင်လေးနဲ့အဲ့လိုပုံစံမျိုးလေးပေါ့နော် Photoshop နဲ့ edit လုပ်ပါပါအဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ file ကနေပြီးတော့ new ပုံတစ်ခုယူမယ်ဒီဟာလေးလွှဲမယ်2005 2560 1443ပါဒီဟာလေးကျွန်တော်လိုက်မယ်ဟုတ်ပြီအဲ့မှာကျွန်တော်ဘာလုပ်မလဲဆိုတော့ layer အခုထည့်မယ် solid color ထည့်ကြည့်လိုက်မယ်ဒါတော့လည်းနည်းနည်းအညူလေးထည့်လိုက်မယ်နော်ဒါဆို solid color layer တစ်ခုထွက်လာပြီ layer နှစ်ခုဟုတ်ပြီအဲ့ဒီမှာကျွန်တော်ကဒီလုံးမဲ့ဟိုလေးလိုမယ်နော်အဲ့တော့ကျွန်တော်လုံးမဲ့သင်ခန်းစာဒီလို file လေးဖြစ်အောင်လုပ်ပါဒီလိုပုံစံလေးလုပ်ပါနော်ကောက်မလေးထိုင်နေမယ်ပြီးအောင်မှကြောက်တူမှာထိုင်နေမယ်ကျွတ်တိမရှိဘူးဒါမဲ့ကျွန်တော်ကဒါ Photoshop သမားဆိုတာအကုန်လုံးလုပ်တတ်ရမယ်ဒီဓာတ်ပုံတွေကို retouch များများလုပ်နိုင်ကြမှာကျွန်တော်တကယ်လုပ်ငန်းကအရင်စီပေးပါပါအဲ့တော့ဒီလိုပုံစံလေးလုပ်မယ်နော်လုပ်မဲ့တော့ကိုကျွန်တော်ကဘာပါမလဲဆိုတော့ဒီဓာတ်ပုံတင်ပုံစံပါမယ်ကြောက်တုံးပုံစံပါမယ်နောက်ပြီးတော့ဒီ lighting effect ပေါ့နော်ဒီအလင်းရောင်ဖြာတဲ့ဟာလေးပါမယ်နောက်ပြီးတော့ကောက်မလေးပုံပါမယ်ဒီကန်းကြီးနေဝင်နေတဲ့ပုံလေးပါမယ်အားလေးဖြတ်ပါနော်ပြီးရင်အဲလုံးမ area ဒီနေရာမှာတိတ်နေဖြစ်သွားမယ်ဒီရေနေရာမှာတိတ်နေဖြစ်မယ်တိတ်နေကြနေပြီးနေအောင်လေးဖြာထွက်နေဟာလို့ဟုတ်ပြီနော်အဲ့တော့ file ကနေပြီးတော့ place and better ကိုသွားမယ်အမှ lesson 5 cloud care အမှအရင်ဆုံးကျွန်တော်ဗာထည့်မလဲဆိုတော့တိတ်နေရင်ထည့်မယ်ပြီးရင် order shift ကိုနှိပ်ထားပြီးချက်မယ် order shift ကိုတွဲနှိပ်ထားမယ်နော်အတိမ်အောင်အောက်ချမယ် okay ပြီးမယ်ပြီးရင် restyle layer ပြီးမယ်ပြီးရင်နောက်ထပ် file ကနေပြီးတော့ place and better ကိုပဲပြန်သွားမယ်နောက်ထပ်ကန်းကြီးပုံထည့်ထည့်မယ်ပြီးရင် order shift နဲ့တွဲနှိပ်ထားမယ်ပုံကိုချက်မယ် okay ပြီးမယ်ပြီးရင်ဘယ်သွားမလဲဆိုတော့ gradient သွားမယ် gradient ဒီထဲမှာမပါအောင်နော်မပါရင် gradient ဆိုတော့ GRADIENT gradient 2အဲ့တော့ rectangle smart object ကို restyle လေးပေးလိုက်မယ်နော်အဲ့ဆို smart object မဟုတ်တော့အဲ့တော့မှကျွန်တော် gradient 2နဲ့confusion ဒီမှာကျွန်တော်ဒီတိမ်ကိုအပေါ်ကနေတင်ပေးလိုက်မယ်နော်တိမ်ကလေယာအပေါ်မှာနော် sorry cloud ဒါ sunset တလောက်ပဲ sunset နှစ်ခုเนาะအဲ့တော့ကျွန်တော်က cloud layer ကိုသွားမယ် gradient 2ကိုရွေးမယ်အပေါ်ကနေအောက်ကိုဆွဲချမယ်လောက်ဆိုရင်ရအောင် sorry sorry ကျွန်တော်ကဒီမှာအပေါ်မှာ cloud layer ရှိမယ်အောက်မှာ sensor ရှိမယ်နော်ပြီးရင်ကျွန်တော် cloud layer ကို layer mask ထည့်မယ် layer mask ဆိုဒီ cloud လေးနော်ဒီ y layer mask ထည့်မယ်ထည့်ပြီးသွားပြီဆိုရင် gradient 2ဆိုသွားမယ်သွားပြီးကျွန်တော်ဒီမှာဒီချောင်းလေးဆွတ်ချလိုက်ဆွတ်ချလိုက်ကျွန်တော်ဒီအောက်က sunset layer ပေါ်လာမယ်နော်ညာနည်းနည်းလေးပြန်ဆွဲမယ်ဟုတ်ပြီအဲ့ဆိုရင်ဒါ cloud layer အောက်မှာ sunset layer ပါပြီဟုတ်ပြီရပါပြီ
ဒီလောက်ဆိုရင်ねကလောက်လေးအပေါ်လေးနဲ့ထပ်တယ်မယ်နော်ပြီးရင်ဆက်လေးရအောင်လည်းကျွန်တော်အပေါ်နဲ့ထပ်တယ်ဆက်လေးလည်းအပေါ်တင်မယ်ကလောက်ကိုလည်းအပေါ်တင်မယ်ရပါတယ်ကျွန်တော်ဒီလောက်ဆိုရင်ဒါအဆင်ပြေပြီနော်ပြီးရင်ကျွန်တော်ဒီ sunset layer ကိုသွားမယ် sunset layer ကို click တစ်ချက်နေမယ်ပြီးရင်ကျွန်တော်ကဒီ sunset လေးကိုဝါလိုက်မယ်နော် filter ကနေပြီးတော့ဘလာကနေပြီးတော့ gaussian blur တွေကိုသွားမယ်လူတလောက်ပေါ့ဒီလောက်ဆိုရပြီနော်ကျွန်တော်လောက်ထားမယ်30လောက်ထားလိုက်ရတယ်ပြီးရင်ကျွန်တော်နောက်ထပ်တစ်ခုထည့်မယ်နော်ကောင်မလေးပုံထည့်မယ်နော် file open ဒီကြတော့ရင်ထည့်မယ် file place embedded ကျွန်တော်ထည့်လိုက်မယ်နော် auto shift နဲ့ဆွဲမယ်ပြီးရင်layout restore ပေးမယ်နောက်ထပ် file open ကောင်မလေးပုံထည့်မယ်နော်နောက်ထပ်layer အဲ့မှာကျွန်တော်ကောင်မလေးပုံလေးကိုဖြတ်ပြီးထည့်မယ်ဒီကနေပြီးတော့ quick selection tool ဆင်ရွေးမယ်sorry နော်ဟုတ်ပြီဒီပုံလေးကိုတေချာလေးဖြတ်မယ်နော်ကျွန်တော်ပန်တူးနဲ့ပဲဖြတ်ရတော့ကိုဒီနဲ့ display ဖြတ်ပြီးပန်တူးနဲ့ဖြတ်မယ်base selection drag လေးထားပေးရနော် okay copy ကိုမယ်နော် control C နဲ့ copy ကိုမယ်ဒီဘက် layer မှာကျွန်တော် control V နဲ့ paste လုပ်မယ်ပြီးရင်ကျွန်တော် border လေးတွေဖြတ်မယ် brush တစ်ခုယူမယ် side ကိုချုပ်မယ်eraser နဲ့ပဲဖြတ်ရတော့မယ်site ကိုထပ်ပြီးဖြားလေးတွေဖြတ်မယ်နော်
ဆိုကျွန်တော်ဖြတ်လုပ်ပြီးပါရင်နော်ဖြတ်လုပ်ပြီးပါရင် Ctrl T Ctrl T နဲ့ transform လုပ်မယ်နော်ပြီးရင် right click ထားပြီးတော့ flip horizontal ဒီလိုပဲလှည့်လိုက်မယ်လှည့်ပြီးကျွန်တော် shift key နဲ့ဆွဲမယ်အောက်ကို auto shift နဲ့ပုံချုပ်မယ်ပြီးရင်ဒီ body ကိုပို့မယ် auto shift နဲ့အဲ့တော့ကျွန်တော်ဒီ layer တစ်ခုကိုနည်းနည်းလေးပြန်ကြည့်မယ်နော် auto shift နဲ့ကြည့်မယ်ပြီးရင်ကျွန်တော်နောက် layer တစ်ခုထပ်ယူမယ်ဒါ gear နော် gear ပြီးရင်နောက်ထပ် new layer ခေါ်မယ်အဲ့ layer မှာကျွန်တော်ဘာလုပ်မလဲဆိုဒီအောက်လေးမှာကျွန်တော်အရေးလေးထည့်မယ်ပြီးရင်ဒီနားလေးတွေမှာအရေးလေးတွေထည့်မယ်နော် press ယူမယ်အရာကိုမဲပေးမယ် opacity 39ထားမယ် press ရေးနဲ့ကြည့်မယ်ပြီးရင်ကျွန်တော်ဒီနားလေးတွေနည်းနည်းလေးမဲလေးထည့်လိုက်မယ်အရေးပုံစံမျိုးပေါ့နော်ပြီးရင်နောက်ထပ်နောက် layer တစ်ခုထပ်ယူမယ် brush ကိုအပြည့်ယူမယ်ပြီးရင် brush size ကိုနည်းနည်းလေးကြီးမယ်ဒီလိုအမဲဆက်လေးပြလိုက်မယ်ပြီးရင် Ctrl T free transform လုပ်မယ်ပြီးရင်ကျွန်တော်ဘာလုပ်လဲဆိုတော့အားလေးပြားလိုက်မယ်အရေးနဲ့တူအောင်ဖြားပြီးဒီအောက်လေးမှာထည့်မယ်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီကြောက်တုံးရဲ့အရေးအောက်မှာကြာရပါတော့ပြီးရင်ကျွန်တော်ဒီဟာရဲ့ opacity ကိုပြန်လျှော့လိုက်မယ်ပြီးရင်ကျွန်တော်ဒီနာလေးမှာနေနေအောင်လေးဆက်ထည့်မယ်နေအောင်လေးဖြာနေပုံစံမျိုးတွေနော်အဲ့တော့ new layer ထည့်မယ်အဲ့ layer ပါမဆန်ဒီဟာ shadow 1 this is shadow 2ဟုတ်ပြီပြီးရင်ဒီ layer မှာကျွန်တော်ဘာလုပ်မလဲဆိုတော့ brush နဲ့ပဲအရောင်အလုံးတစ်ခုထည့်မယ် brush ကိုယူမယ်အရောင်မှာကျွန်တော်နေအောင်နဲ့နည်းနည်းနီးစက်တဲ့အရောင်ဟုတ်ပြီရောင်လောက်ယူမယ် okay ပေးမယ်ပြီးရင်ဒီနားမှာဆက်ထည့်လိုက်မယ်ဟုတ်ပြီပြီးရင် Ctrl T free transform လုပ်မယ်ဒါကိုချဲလိုက်မယ်ရောင်မှန်ဖြစ်နေမယ်ပြီးရင် opacity ကိုလျှော့မယ်ပြီးရင် blending mode မှာ second ပေးလိုက်မယ်ဒီဘက်လေးနဲ့တူလာရှားပြီနော်ဒီအောင်လေးပြန်ထွက်နည်းနည်းတူလာမယ်ဒီဘက်ရှားကောင်မလေးဘက်ကိုလည်းရောက်စေချင်လို့နော်โอเคရှားပြီအဲ့ဆိုရင်ကျွန်တော်ဒီမှာကောင်မလေးလက်ထက်အားလေးကိုအလင်းပုံစံလေးချက်ထည့်မယ်အဲ့တော့ file ကနေပြီးတော့ open ဘာယူလို့ဆိုတော့ဒီဟာလေးရွေးမယ်ဒီအလင်းဖြာထွက်တဲ့အလုံးလေးဒီကနေပြီးတော့ elliptical marquee tool လို့ခေါ်တာမလို့အဝိုင်းဆက်လက်အဝိုင်းပေးမယ်ဒီဟာလေးဒီနာကိုကျွန်တော်ဆက်လက်ပေးမယ်ပြီးရင် copy ကူးမယ် Ctrl C နဲ့ copy ကူးမယ်တော့ပြီးရင်ပထမဆုံး layer ကိုပြန်သွားမယ်ဒီမှာ Ctrl V နဲ့ paste လုပ်မယ်ပြီးရင် Ctrl T နဲ့မယ်marquee sorry မှာတော့ free transform ပဲ transform ရရင်ကောင်မလေးဒီလက်တင်ရတဲ့ကို
ဒီဖန်လို့နေရာမှာကျွန်တော်ကဒီအနီအောင်အလုံးထည့်ပါနော်နေလုံးလေးကိုလက်ထည့်ပြောင်းထားပုံစံမျိုးကျွန်တော်ကလုပ်ချင်တာပါပြီးရင် OK ပေးမယ်နည်းနည်းဒီနေပြီးရင်ဒါလေးကိုလည်းဒီဝါလိုက်မယ်နော် filter ကနေပြီးတော့ဗလာနေရာသေး filter ကနေပြီးတော့ဗလာ Gaussian ဗလာရှားပြီနော်ဒီလောက်ဆိုရင်ဒီအောင်လုံးဖြစ်သွားရင် opacity တော့အရင် short ကြမလို့ဗျဖြည့်ထားလိုက်ဟုတ်ပြီဒါပြင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီထဲမှာဒီ cloud gear ဆိုတဲ့ဟာလေးပါ preset လေး camera raw setting ရဲ့ preset ကိုသုံးမယ်နော် filter ကနေပြီးတော့raw set အဲ့ဒါမလုပ်ခင်ကျွန်တော် layer တွေကိုပြန်ပေါင်းအောင်လုပ်မယ် layer တွေကိုတော့ select ပေးမယ်ပြီးရင် control E နဲ့ mask လုပ်ရမယ်နော်အဲ့ဒါ layer တစ်ခုပဲကျွန်တော်ပြီးရင် filter ကနေပြီးတော့ camera raw filter အဲ့မှာကျွန်တော်ဒီကနေပြီးတော့ load preset setting ကနေပြီးတော့ကျွန်တော် ray မေးခုနလုပ်ပြီးသား preset ကိုယူတော့မယ်နော် lesson 5ထဲက cloud game okay ဒီလိုဒါဆိုရင်ကျွန်တော်ဒါခုန preset ကိုတော့ပြီးရင်နောက်ထပ် filter တွေကနေပြီးတော့ nick collection I am a color processing sorry မလား crop processing မတက်ရမှာနည်းနည်းစိတ်ပြည့်နေဟာဘောနော်ကိုလို့တဲ့တင်နဲ့ live ဆုံးရအောင်ရွေးပြရမှာပါဒီအောင်ရွေးလိုက်မယ်နော်ကျွန်တော် B တန်းရွေးလိုက်ပြီတန်း okay ပြီတန်းခဏဆောင်မယ်Okay အဲ့ဆိုရင်ရမှာပြီဒါကျွန်တော်လိုချင်တဲ့ပုံပါမယ်ဒီနိုင်နေနေကြံခဲ့ရနော်ဒါတပုတ်ဖြစ်နေတဲ့နေလေးတတိဟာပြီးဖြတ်ပြီးတော့အဲ့မျိုးလေးဖြစ်တတ်ပါတယ်ပြီးရင်ကျွန်တော်ဘောင်းနေထည့်မယ်ဒီကနေပြီးတော့ new layer mask ကနေပြီးတော့ gradient အောင်သွားမယ်အဲ့ဒီကနေမှကျွန်တော် color ပါတာကိုရွေးမယ် linear ကို rectangle ပေးမယ် degree က0 degree ပေးမယ် reverse ရွေးမယ်ဒီဟို percentage ကိုချိန်မယ်နော်အလေမှာလင်းပြီးဘေးနားဘောင်တွေကိုအစွန်တွေကိုဖောင်းစီချင်တာမလို့ပါโอเคအဲ့ဆိုရင်ရပါပြီကျွန်တော်သင်ခန်းစာမှာဆိုပြီးတော့ဒီလောက်ပါပဲဒါဆိုရင်ဒီထဲမှာပါတဲ့သင်ခန်းစာတော်တော်များများလုပ်ပြီးသားဖြစ်သွားမှာပါ2စီသုံးတော့သွားမယ်နောက်ပြီး nick collection ကိုလည်းတည်ပါမယ်နောက်ဓာတ်ပုံဖြတ်ထားရလည်းတည်ပါမယ်အရေးထည့်ရတယ်တည်ပါမယ်နော်အဲ့တော့သင်ခန်းစာမှာဆိုပြီးမရှင်းနေတာနားမလဲတာရှင်ကျွန်တော်တို့ဒီ info တက်ကူမနာ page နဲ့လာပြီးမေးမြန်းလို့ရပါတယ်နော်ဖုန်းနံပါတ်ကိုလည်းဆက်လို့ရပါတယ်ဒါကျွန်တော်ဖုန်းနံပါတ်ပါဒီဖုန်းနံပါတ်ကိုဆက်လို့ရပါတယ်နော်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်သင်ခန်းစာမှာပြန်တွေ့ပါမယ်နော်